ก็ตู้จะเกเรดีก้าวเลยตู้ยังจูซาร่าเมียอะไรบ่เนาะปั่นสุดเลยตู้เลยยังจูซาร่าเลยโอ้สกาเปียวอะไรอะซาปงซาเปียวท่าอะไรบ่เนาะติดตาบ่เนาะสกาบ่เนี่ยปีองเปียวอะไรหามเยอะจ้อสุอะปีมาตุยอะไรคุยลิสุลุชิดีคุยลิกูเนี่ยยังเป็นแมงเงี้ยอะไรบ่เนาะตนาบ่ายตู้สุลุชิเอลูเฮียเรียกแค่อะไรตนาโอ้โอ้ตนาเมียเนี่ยตู้ไปซาไปบ่เนาะตนาบ่เนาะคุยลิอะไรเลยบ่เนาะสุดอ่ะไอ้กาลีรอจันนอร์ กูบาร์เรก้าจังเลยมั้งบ่าวจันนอร์เนี่ยมีอะไรบ่าวเนี่ยไม่บ่าวแล้วดีกาเลยเขามาเช็ดเช็ดดีไปบ้างบ่าวตัวคุยลีเนี่ยดิอุ้งซีเนี่ยจ่าเรียดีเช็ดแต่ยังเส้นไม่อยู่ได้ยังเปลี่ยนหาบ่าวนั่นน้องน่าจะต้องว่าเราได้บ่าวน้องหูโลกโลกไงอ่ะอ๋อพี่เราได้โอ้ไปพี่เราจันนอร์จันนอร์เด็กเกี่ยวจันนอร์เอ็มเอลี่ที่พูดเลยพี่ตัวบ่าวน้องได้น้องน่าจะต้องมาจันนอร์ พี่อาร์ดูเด็กเก๋บ่เนาะพี่อาร์ดูเด็กเก๋อาจีโร่มาบ่าวแบบโอ้คุณว่าแบบลุงเนี้ยเอาสารีบ่เออจันนอร์พี่อาร์ดูเด็กเก๋พี่เราไม่ด้วยเลยจันนอร์เลิกชินาลีเลิกไปเกย์อะไรบ่เนาะจันนอร์ไม่สู้บ่าวเขาว่าจันนอร์บุกไปเลยดีกว่าช่วยเนื้อเสียรอยอ่ะว่าเลยเนี่ยนี่ดูเด็กเก๋เลยว่าพี่อาร์ดูเด็กเก๋นะเออดูนั่นอะไรเปลี่ยวบ่เนาะดูนั่นเปลี่ยวเลยไอ้ไอ้หนูจันนอร์ว่าเลิกช่วยยัยเนี่ยเลิกช่วยยัยเนี่
တပည့်တော်တပည့်တော်လေကျွန်တော်ကတပည့်တော်မှာကျွန်တော်ကအော်ဖုန်းကိုတဲချင်တာပေါ့တဲချင်ပါတယ်လို့တဲချင်ပါဆိုဘလော့ကုံမလဲပေါ့နော်အဖုန်းဖုန်းကဒီဟိုဒီတတ်မှတ်ထားတဲ့ဟောပေါ့နော်ဈေးတော့ပြောတဲ့ချင်ပါနည်းလန့်ပါဟဲ့တော့အဲ့တော့များတာပေါ့နော်ဖျားတယ်ဆိုတော့ဒါတကာလေးတဲ့ဖျားတယ်ဆိုတာတဲ့ပုစံရှိရင်လည်းတယ်လို့မရဘူးတဲ့ဟုတ်လားလို့အားလိုက်မေးကြည့်တော့ဟုတ်တယ်တဲ့ပတ်စံရှိရတယ်လို့မရဘူးလို့ရှိရတယ်လို့မရဘူးဖျားတယ်ဆိုတော့တကယ်ကိုကံဘာမှတယ်လို့ရပါတော့အဲ့တော့လို့ကိုလဲအဲ့ဆိုကံကောင်းတယ်ပေါ့နော်အဲ့ဒါဖျားတယ်တော့အဲလုံငယ်တလားမှပြီးသွားတာပေါ့ဟုတ်တမန်နေရာလေးပေါ့အဲကျွန်တော်တို့ဒီဘာပေါ့အာမော်ဘီဟုတ်တယ်ဟုတ်တယ်မော်ဘီမာစစ်တွေလားစစ်တွေလားဆိုင်သွားတယ်ပြောအဲ့တော့အဲ့ဟာဟိုအဲ့ဘက်မှာပဲတဲတဲ့ဟာဟိုမှာအဲ့ရွာလေးကကျော်ပွင့်လင်းပြောလို့ရှိရင်ဒါသူကလုံးဝစီမီထုံးမိနေကြတကယ်အဲ့လိုမျိုးဘယ်လိုရွာပဲအစီမီလေးထုံးနေကြလက်စတယ်မရှိဘူးအဲအမြဲတမ်းလဲဆင်ရိုင်းနေတော့တော့တိရစ္ဆာန်တွေဝင်ပြီးတော့လေအဲ့လိုရွာကိုဖျက်ဆီးလေးချာရှိရပါတော့ဆိုတော့အဲဖုံးကပဲအဲ့ရွာကိုသူဒီ transformer ရလူခဲ့ရပါတော့ဖုံးကလည်းလူခဲ့တယ်အဲ့အဲ့လုံရင်းနဲ့မှဩဒီရွာလေးမှာပထမဆုံးဟိုဘုန်းကြီးကျောင်းလေးရောဖခင်လေးရောဖြစ်သွားအောင်ကြောတဲ့ဆိုပြီးဖြစ်သွားတာပါတကယ်ဟိုဘယ်လိုပြောမလဲတခြားပျော်ရွှင်မှုတွေကွာသဘောမှာကိုကအလုပ်လုပ်လို့ပတ်စံရတဲ့ပျော်ရွှင်မှုတော့မဟုတ်ငွေချင်းနေနဲ့ရက်တော့တဲ့ပျော်ရွှင်မှုတို့တခြားပျော်ရွှင်မှုအများကြီးရှိပါတော့အဲ့ဒါနဲ့ဘာမှမဆိုင်အောင်ကဘလို့လင်းမအောင်မသိဘူးကွာအဲ့ကိုတဲထားရဖခင်လေးအဲ့လိုသူများရဲ့ဘရော့ကြရဲသူကဩကျော်အဲ့ရွာသွားလို့ရှိရင်လဲအာဖခင်လူစီဖခင်လူစီဩလဲလို့လေးချီပြောမလို့ပါနဲ့ပြန်ပြောတယ်ကွာအာနာအဲ့ရလေးကတကယ်ဂျင်းနူးဆိုင်ကောင်းပါတယ်ဟုတ်ပြီးသားပါပြီဟုတ်ပြီးသားဟုတ်ဟောပါကျွန်လဲလို့ဟို Facebook မှာမတင်တာပဲရှိရဲ့မတင်တော့တိတ်မသိကြတော့လေဘုံဩဩဘာလို့တခြားတော့မပါဘူးဒီတိုင်းပဲဟိုတော့ကိုနုပညာလို့လည်းလုပ်ပြီးတော့အိမ်လေးဝယ်ကားလေးဝယ်ပေးရပါဒါလေးပါပဲဟုတ်ဩတပည့်တော်လေဘယ်လိုဖြစ်နေလဲကျွန်တော်ကအဲ့ဒီဟောပေါ့နော်ဒီအဓိကတော့မင်းသားဖြစ်ချင်တယ်ဆိုတော့ကျွန်တော်အဲ့ creator တယောက်ဖြစ်ချင်တာ artist ဖြစ်ချင်တာပေါ့နော်တကယ်နုပညာရှင်ဒီမှာနုပညာရှင်ကောင်းတယောက်ဖြစ်ချင်တာအဲတော့မှဟိုကွာအော်နော်ဟိုဂိုကရီတာဆိုလဲအဒီဖဲကရီတာဝင်ပါပဲအယူဆိုလဲယူပါနော်အဲ့လိုပြောအဲ့လိုအနုပညာရှင်ဖြစ်နေတာပေါ့သရှင်ဆိုလဲကျွန်တော်ဒီရယ်ပေါ့နော်သရှင်ဒီရယ်ဘလော့တွေပါရိုက်တယ်သရှင်ဆိုလဲဆိုရယ်ပေါ့နော်အဲ့လိုမျိုးပေါ့အဆုံးလုတ်ချင်တာပါဟုတ်ခုလောဆိုတော့ဒါတကယ်ပွင့်လင်းပြောရင်ဟိုလောကညီမြနေပေါ့လောက equal ဖြစ်နေတယ်ပေါ့နော်အဲ့တော့ရှင်းဆိုရနေရမှာဆိုလဲဟိုကျွန်တော်ရှင်းအောင်ရိုက်တဲ့ပြည်သက်တွေအများကြီးရှိတယ်လို့ဒီဇက်ကားတွေမှာဆိုတော့အပြည့်ပြည့်စုံအများကြီးရှိတယ်လို့တွတ်တူနေရပေါ့ဟုတ်ခုလောဆယ်တော့ကျွန်တော်ဘာမှမရိုက်ပါဘူးဟုတ်ဟုတ်ကျွန်တော်ဘာပေါ့ကားကြီးလေးတွေရိုက်ထားရပေါ့နော်ကားကြီးလေးရိုက်ထားတယ်အဲကားကြီးနှစ်ကားရိုက်ထားရပေါ့နော်ပြီးတော့လောဆယ်တော့ကျွန်တော်အမှန်တမ်းပြောရင်တခြင်းကိုပဲလောဆယ်ဦးစားပေးပြတယ်ပေါ့နော်တခြင်းလေးထုတ်ရှင်တယ်ပေါ့တခြင်းမထုတ်တာလည်းကြာပြီဟိုမမြေရတနာနဲ့ထုတ်ထားတာနောက်ဆုံးပေါ့နော်ဆိုတော့ကျွန်တော်ထပ်ထုတ်ရှင်တယ်ပေါ့ဟုတ်ဟုတ်ဒီကားတော့တကားတော့ကျွန်တော်တို့တင်ပြီးသားပြီပါလေကံကောင်းဆိုတဲ့ကားလေးပါနော်ကံကောင်းဆိုတဲ့ကားလေးပါအဲ့ကားလေးရယ်ပြီးတော့
နောက်ကကျတော့ပြောလို့ရလားမရလားကျတော့လည်းမသိတော့ဘူးပြောရသေးဘူးကျွန်တော်အထင်မြင်ချက်ပြောမယ်ဆိုလို့ရှိရင်ဒီ photography ဆိုတော့ဂျိတ်တွေပေါ်ရမှာဒီ writer ဆိုပေါ့နော်ဒီပကိုင်းတဲ့ကတော့ဂျိတ်တွေပေါ်ရမယ်ထင်မြင်ပြောလိမ့်တယ်ပေါ့နော်ရစစ်ချင်းတယ်ဟောဆိုသူတကယ်လည်းဒီကားကိုလေသူအရန်စူးစမ်းထားမြင်ရတယ်ပေါ့နော်ကိုပိုင်ဆိုလည်းသူလည်းအရန်စူးစမ်းထားတယ်ဟိုစကားပြောတာတွေကစပုံစံပြောင်းထားရပေါ့နော်သိတာရပေါ့နော်စကားကိုမနေ့ပြအောင်ပြောရတဲ့ဟာမျိုးကျွန်တော်ဆိုအပြင်မှာတွေ့ရတယ်ပြီးတော့ဒီခွေးလေးအစားပေါ့ဒီခွေးလေးဆိုလို့ရှိရင်ဒီခွေးလေးကိုယ်တိုင်အရန်ကိုပင်ပန်းငေးရတာပေါ့နော်တနာပါတယ်ဆိုလို့ရှိရင်အဲ့လိုရဲရဲရိုက်ခံရတယ်တနာဟိုဒီမှာအမြဲတမ်းသူဗိုက်စာဗိုက်ဘယ်လိုမှတနာကောင်တော့ခွေးလေးရလဲအဲ့လိုမျိုးပေါ့နော်ဆိုတော့အဲ့ကားလေးတော့ကျွန်တော်ကတော့ဟိုကိုပါတဲ့ကားကြောင့်လည်းမဟုတ်ပါဘူးကျွန်တော်လည်းအများကြီးမပါပါဘူးနည်းနည်းပဲပါတာပါအဲ့မဲ့ကိုပါတဲ့ကားကြောင့်တော့မဟုတ်ဘူးအဲ့ကားလေးတော့တကယ်ဟိုကိုတိုင်လည်းကြိုက်တယ်ဆိုဇလန်းလေးလည်းကြိုက်တယ်အဓိကလည်းဘာမှအချစ်တွေပါပဲမပါဘူးတော့ခွေးလေးနဲ့ဒီဦးစင်းနဲ့ကြားတဲ့ဒီအချစ်တယောစင်လေးကိုဒါရိုက်ပြထားတာပေါ့ဟောဒါကျွန်တော်တို့တခြားတော့မဟုတ်ဘူးဟောကျွန်တော်ဒီမြန်မာပြည်ကရွေးချယ်ကြီးပွဲသက်တွေအားလုံးကလည်းအရင်ကလိုမျိုးတင်မှာဟိုဟာလူဆိုးဆိုရင်အပြင်မှာလူဆိုးလို့ထင်တယ်အဲ့လိုမျိုးမဟုတ်တော့ဘူးလေအကောင်လုံးကတွေးအိုင်ဒီယာတွေရောအတွေးခေါ်တွေရောပို့ပြီးတော့မှမြင်လာပြီးတင်မှာဇက်ကားဆိုလို့ရှိရင်တော့ဝေဖန်တက်လာကြပြီပေါ့နော် feedback တွေကကျွန်တော်ထင်တော့ feedback ကောင်းသေးတယ်တင်မှာဟို comment တွေမှာဆိုလို့ရှိရင်ဟာဟိုဒီကားဆိုရင်အာဟိုစင်းမှာ Charlie ကဟိုလိုလုံးနိုင်ပို့ကောင်းမယ်ဩပြစ်စားကြည့်ကြည့်မဟုတ်တယ်ပေါ့နော်အဲ့လိုမျိုးလေးတွေပေါ့ဟုတ်